မင်းဘဝကြီးဘလောက်ဆိုးနေပါစေဘယ်တော့မှလူတွေရှိမှလဲမကြပါစေလူတွေကမင်းကိုဖေးမမယ်မထဲလောင်ပြောင်ကြမှာကြီးပဲမင်းဘဝကိုမင်းကိုမင်းရှိမှပဲကြာရှုံးပြပါလူတွေရှိမှတော့မင်းရဲ့အရှုံးကြီးချမပြနဲ့ဒီတဲ့ဆဲစာပူရှုံးသွားမယ်ငါပြောတာကိုယုံလိုက်စမ်းပါတကယ်ချင်းမင်းဘဝရဲ့ရှုံးနေမှုကိုတိတ်တိတ်လေးခံစားပြီးမင်းကိုယ်တိုင်သင်ခန်းစာယူပြီးပြန်နိုးထားပြလိုက်စမ်းပါမင်းလုံနိုင်နေဆိုတာငါယုံကြည်တယ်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 မင်းလုံနိုင်နေဆိုတာငါယုံကြည်တယ်